စိုးရွားပွဲအခြေအနေများတွေးကြုံခဲ့ရသည့်ရုပ်ရှင်ရုပ်သံလုပ်ငန်းများပြည်သူလူထုရဲ့စိတ်အပန်းဖြေမှုအဖြစ်ပေးစွမ်းနိုင်စွမ်းရှိတဲ့ရုပ်ရှင်ရုပ်သံကန္တာဟာ2019ခုနှစ်မှာအရှိန်ဟုန်ကောင်းကောင်းနဲ့တိုးတက်ခဲ့ပေမဲ့2020ပြည်နှစ်ကတော့အခြေအနေဆိုးဆိုးရွားရွားကိုရုပ်ရှင်လောကသားတွေကြုံတွေ့ခဲ့ရတဲ့နှစ်ဖြစ်ခဲ့ပါတယ်။ COVID-19 ကာယရောဂါပြန့်ပွားမှုကိုစိုးရိမ်စေရှိခဲ့တဲ့အပေါ်မှာလူစုလူဝေးပေါ်မှီကူနေရတဲ့ရုပ်ရှင်ရုံလုပ်ငန်းတွေဟာရုပ်ရှင်ဇာတ်ကားပြသခြင်းကိုရပ်နားလိုက်ရပြီးပြသနေစေဇာတ်ကားများရိုက်ကူးထားပြီးပြသဖို့အသင့်ရှိနေတဲ့ဇာတ်ကားတွေအပါအဝင်ရိုက်လက်စရုပ်ရှင်ဇာတ်ကားရိုက်ကူးခြင်းလုပ်ငန်းတွေပါရပ်နားခဲ့ရပါတယ်။ရုပ်သံလိုင်းတွေတိုးချဲ့လာခြင်း၊ရုံဝင်ငွေတိုးတက်လာခြင်း၊အည်သွေးကောင်းတဲ့ဇာတ်လမ်းတွေအပြိုင်ဆိုင်ဖန်တီးလာခြင်းစတဲ့အပေါင်းလက္ခဏာဆောင်ခဲ့တဲ့မြန်မာရုပ်ရှင်လုပ်ငန်းပေါ်2020ပြည့်နှစ်ကတော့တကမ္ဘာလုံးရှောင်လွှဲလို့မရတဲ့ COVID-19 ရိုက်ခတ်မှုကြောင့်ရုပ်ရှင်လုပ်ငန်းအတွက်အခက်အခဲဆုံးနှစ်တစ်နှစ်ဖြစ်ပြောင်းလဲခဲ့တယ်လို့ရုပ်ရှင်နေပဲကျွမ်းကျင်သူတွေကသုံးသပ်ခဲ့ကြပါတယ်။ယခုနှစ်မတ်လ16ရက်နေ့ကစတင်ရနာခဲ့ရတဲ့ရုပ်ရှင်ပြသခြင်းတွေကိုရုံတွေကနေတဆင့်ခရီးစည်းကြောင်းအရအွန်လိုင်းကနေတဆင့်ထိုးပေါက်ပြီးပြသလိုကြပေမဲ့အဲ့ဒီမှာနီးပညာအကူကြီးခိုးကူအန်ရယ်နဲ့အသုံးပြုသူများအကြားအသားကျမှုဖြစ်ပေါ်ဖို့အတွက်လိုအပ်ချက်တွေကရှိနေဆဲဖြစ်ပါတယ်။ရုပ်ရှင်လုပ်ငန်းကျွမ်းကျင်သူတွေကတော့2021ခုနှစ်နှစ်လယ်ပိုင်းမှာရုပ်ရှင်လုပ်ငန်းဟာပြန်လည်ဥမော်သွားနိုင်ဖို့ခံမှန်းထကြပြီး COVID-19 ကာကွယ်ဆေးတွေထိုးနှံပြီးပါကရုပ်ရှင်ရိုက်ကူးခြင်းနဲ့ပြသခြင်းလုပ်ငန်းတွေဟာပုံမှန်တိုင်းပြန်လည်လည်ပတ်နိုင်မယ်လို့တော့မျှော်လင့်နေကြပါတယ်ခင်ဗျာ။